Organlar sunacağım. Xin chào web shop. Tại đà bì nhà vô lý à so à tù chào mì mì đồ lô là à đào nà à bà xì à mì nụ à dò. Bù chinh kinh yà nà chinh kinh yà tì chinh kinh yà nì bà chan đà gô y bò wà. Y khan đà. Y đà dà nà dù mà bì lì lì mì nà tì nhà tù chì yà lùi yà lùi mì mò bì lùi nè chà tì chà chà bà xì. Nó bà đi lại với cha mẹ aham bàn đi thì nên xếp bà đi lại mà nó aham bàn đi nay bà na bắt thầy ăn đi nó khi đó ni nó đã học thì sa đi lang nó quên ngã đi lang tâm a di ya ma anh đi xem về ya aham đi ra đi nay bà na đâu khó khăn đi kinh nghiệm mà nhân này bằng go ắt thế yang đến nó đồ la đông đa đồ áp sĩ thì đa ra ni nó bồ đề ông đa ra năng ghi sami dhamma ông đa ra năng ghi sami tanga ông đa ra năng ghi sami thì đa ra năng go đông ba ni đa ha du đa ga wa thế sa di lang nào anh ta đi lên, anh đi bắt đã, anh đi nào đó na, ta mới có mới xa xa ra, anh nhà ma sĩ ya, muốn đã qua đó, tu ra mi ra ya, quỷ cả là bỏ xin na, nết sa khi ta, ao sa đi na, ma đi na, mi đa đa ha cái đi na, si đa đa, sa sa đó, awa đó đi lên. Cô và do đi la đồng nhà cô tâm a di ya ma phong doa trên đô sau đi bà y chỉ về a y đam mê bồ nhà nhẹ bà nát ta thế sẽ yo họ du y đam bồ nhà bà ga ta và ta đà na bà di ma abama ti na di la tam ba ti tha kể thì này trở thành đông nhà sẽ sang ngã cụ nãy đó là bây giờ chi này thì này lý đó là nãy thằng nãy sang này cụ thì này nhà mình này là lại này bảo là thì đó thì đó thì này thế gia lý và địa vụ họ già na già chỉ nhiều cha mà phiền thế gia địa thì na nhiều chi na nhiều bộ lệ kết họ bị lệ bộ lệ kết
ဟောရတဲ့ပုဂ္ဂိုလ်လည်းသစ္စာထိုင်အောင်ဟောရဖို့ခက်တယ်ဟောတတ်ဖို့ဟောတတ်ဖို့နာယူတဲ့အခါလည်းပဲဒီတရားအသီးတို့ဖြင့်တွေ့ချီပြီးတော့နေသောပုဂ္ဂိုလ်မှာတရားနာရတဲ့အခါအယတာရှိတယ်ဓမ္မရတ္တပေါ်လွင်တယ်ပေါ့နော်အဲ့တော့မိမိတဏ္ဍာန်ထဲမှာသစ္စာတရားတွေဟောကြားနာကြားကြီးညိုကြားရမှာမဟုတ်လို့ဤသစ္စာတရားတွေဟောတော်မူခဲ့တဲ့ဘုရားရှင်ကိုအာရုံပြု၍ဘုရားနုသတိဟောများကြမယ်ဉာဏ်ဖြတ်ဖြင့်နမောတတသုံးချက်ရွတ်စုပူဇော်ကြပါကုန်သို့နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တလူမင်းနှမင်းယမမင်းတို့ဤဘုစင်ကိုယောဘုဇောဓုကိုခိုင်တော်မူတိုင်းသောမြတ်စွာဘုရားဣန္ဒရိယဓမ္မယတ္တသီတိကာမမယတ္တမိဘုံလျှောက်လေနှင့်ပြည့်စုံတော်မူသောမြတ်စွာဘုရားသစ္စာလေးတံတရားမှန်ကိုစေယမကုသေယံဘုဖြင့်သိမြင်တော်မူသောမြတ်စွာဘုရားကိုတပည့်တော်သည်ယုသိဉ္ဇဉ်တို့လက်ဆောင်မို့၍ရှ िख ောပူဇော်ပုံမျောမှန်လျှော့ကတော့ပါဤမြတ်စွာဘုရားဒုက္ခိတံဟောထဒုက္ခမုံစထဘာလို့ကိုကျမ်းမလို့စိတ်ရှမ်းသာကသူတော်ကောင်းတရားတို့ဖြင့်အမြဲတမ်းပြုံးဝေးနေကြပါစေလို့မြတ်တာဒီပို့ပြီးအားလုံးမြတ်မြတ်တတ်တာထိုင်မိမိရဲ့စိတ်ဟာဘုရားသာရှိသောအရိယာလူရာကောင်းတို့၏အဆုံးမတရားတော်ဖြင့်ပြည့်ထည်နိုင်ဖို့သည်ဘယ်တော့အရေးကြီးလဲ။ဘုရားရှင်ရဲ့တကောသောတပ္ပသာရှိသောအရိယာလူရာကောင်းတို့ဒီသစ္စာ၄ပါးကိုသိလို့သောတပ္ပတည်ကြတယ်သစ္စာလေးပါးကိုသိလို့သက္ကရာကအနာဂတ်ယဟန္တာသဗ္ဗညုတဉာဏ်တော်မြတ်ကြီးကိုရတော်မူခဲ့ကြ။အဲဒီသစ္စာလေးပါးကိုမသိသေးဘူးဆိုရင်အရိယာလည်းမဖြစ်နိုင်ဘူး။ဒါကြောင့်မို့လို့ဒီသစ္စာတရားတွေကိုမသိမလိမ္မာတဲ့အတွက်တောင်းလည်းပဲသုံးသက်တဲ့ဘုံမှာကျင်လည်ခဲ့ဖို့များခဲ့ပြီလို့မြတ်စွာဘုရားမိဒါကြောင့်စေတုံနာရိယသစ္စာနံယတ္တာဘုဒ္ဓအဋ္ဌသန္တာဘုနာဘုနံတန္တရံဒီတတ္တသန္တရပါကရိတေရုံနံလေးပါကုန်သောစေတုံနံဒုက္ခသမုဒယနိရောဓနှင့်မေဃပိုင်ချာလေးပါပြရှိသောအရိယသစ္စာနံဘယယန္တသူတော်စွာတို့တိဃာထင်ရှားသစ္စာတရားကိုယတ္တဘုဒ္ဓံဟုတ်တိုင်းမှန်စွာယတ္တဘုဒ္ဓံနေသကိုနေသတဲ့ဒုက္ခကိုဒုက္ခတဲ့အနတ္တကိုအနတ္တတဲ့ဟုတ်တိုင်းမှန်စွာအာဒသနသောအဝိဇ္ဇာတဏဖုံးကွဲကထသဖြင့်ကောင်းမှန်စွာမသိကြလိသောကြောင့်တဏ္ဍလူနှင့်ပြမသတ္တဝါမန္တမြန္တတို့သည်သန္တာရသာဂရိမမေတံလံမမနိုင်ဘဲကြေခြင်းနဲ့ကြေလာတဲ့သမုဒ္ဒေယသန္တာရခြင်းနဲ့၌ဘုံဏဘုံဏဓက္ခဓက္ခယာချမလဲဖန်တလဲလဲသန္တန်သာလည်းယင်သန္တာရတိခြင်းချင်းချင်းစံပြောပါနေကြလေကုန်ရာဤ။ဩ
လောကမှာသစ္စာ၄ပါးဤသစ္စာ၄ပါးဆိုတာဘုရားယဟန္တာသူတော်ကောင်းတွေတာသိနိုင်တယ်သူတော်ကောင်းတဲ့ရှိတဲ့ပုဂ္ဂိုလ်တို့သည်သစ္စာတရားတွေသိနိုင်တယ်သူတော်ကောင်းတဲ့မရှိသေးဘူးလို့ဆိုရင်သစ္စာတရားတွေမသိဘူးသူတော်ကောင်းတရားဝန်သိရှိပြီးသူတော်ကောင်းတို့ဆုံးမတရားတော်ကိုသိရှိမဲ့နားလည်မဲ့ဉာဏ်သွင်းတတ်မဲ့ဆိုသောပုဂ္ဂိုလ်ညာအရိယာသူတော်ကောင်းဤဖြစ်ပြီးတော့မေတ္တခါမဒုက္ခတွေရင်မဆန်ရတော့ဘူးဤသစ္စာတရားတွေသိသွားပြီအရိယာသစ္စာနဲ့ဒသနာဆိုတဲ့အရိယာသူတော်ကောင်းတို့သာသိနိုင်တဲ့ဒီသစ္စာတရားတွေကိုသိရှိနားလည်ခွင့်ရသွားသောပုဂ္ဂိုလ်တို့ယဟန်ပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်မြည်သည့်ပုဂ္ဂိုလ်မဆိုးတေကပိတဲ့အတ္တိဖြစ်သွားမယ်31ဘုံထဲမှာအဘယ်၄ဘုံတို့မရောက်တော့အမာယဂမနိယဘင်းတို့မရောက်တော့အရိယာသူတော်ကောင်းဖြစ်သွားပြီဆိုရင်သူပုဂ္ဂိုလ်ရဲ့ဘဝတက္ကောသက်သာနေခွင့်ရမှာရှိဘဝတက္ကောသက်သာလေးနဲ့နေရထိုင်ရတာအဆင်ပြေသွားချင်ဒီသစ္စာတရားတွေကိုသိရှိနားလည်ခွင့်မရသေးဘူးဆိုရင်ယဟန်ပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်မိသည့်ပုဂ္ဂိုလ်မဆုလောကအလယ်မှာသောကပဲဖြစ်ပြီးတော့ဘုမဆုံးနာမဆုံးသိမဆုံးဖြစ်ဟိုရတဲ့ဒုက္ခတွေနဲ့ရင်ဆိုင်ရမယ်နာရတဲ့ဒုက္ခတွေတရားတဲ့ဒုက္ခတွေရင်ဆိုင်နိုင်နေကြရတယ်ဆိုသစ္စာတရားတွေမသိလို့သစ္စာတရားတွေမသိရှိလို့အရိယာသူတော်ကောင်းနဲ့ပဲမရောက်သေးဘူးလောကဓာတ်အမျိုးမျိုးနဲ့ရင်ဆိုင်ကြရရင်ဆိုင်ခဲ့ပြီးပြီရင်ဆိုင်စေရင်ဆိုင်ရလက်တတ်ဒိဋ္ဌာကပစ္စည်းပါရင်ဆိုင်ခဲ့တဲ့ဘဝတွေကရည်တွယ်လို့မကုန်များပြားခဲ့တယ်လို့ကိုယ်လည်းပြစ်စုပါမှာငင်းဆိုင်ဆဲနောက်တည်းလည်းငင်းဆိုင်ရအောင်မယ်လောကရတရားတွေအပြည့်လို့ခန္ဓာရှိတာကိုဘဝရထားတာကိုဘဝရထားတဲ့တွင်တာကြောင့်ညီနဲ့ကိုမောင်နဲ့နှမသားနဲ့အမိညီနဲ့အမမောင်နဲ့နှမတငယ်ချင်းပေါင်းသင်းအားလုံးရှိကသွားရတဲ့ပုဂ္ဂိုလ်နဲ့နောက်ကလည်းရတဲ့ပုဂ္ဂိုလ်တားပဲရှိတယ်ဘယ်နည်းမှာဘယ်လိုရောလောကဓာတ်တရားနဲ့ရင်ဆိုင်ရမယ်ဆိုတော့သူမသိနိုင်ဘူး။ဒါကြောင့်စိတ်ကိုမြဲတဲ့ပြင်ဆင်ထားရင်အရိယာသစ္စာနဲ့ဓတ္တနာဆိုအရိယာသူတော်ကောင်းတို့ရဲ့အဆုံးအမသစ္စာတရားတွေကိုယ်တိုင်ညာပဲထိုးထွင်းပြီးသိရှိထားရမယ်အရိယာသူတော်ကောင်းတရားတွေကိုသိရှိနားလည်ပဲမရှိသေးတဲ့မြတ်ကာလပတ်လို့ယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်မြည်သည့်ပုဂ္ဂိုလ်မဆိုလောကအလယ်မှာသောကတဲ့ဖြစ်ရမယ်ကြတဲ့ထားကြတဲ့ကောင်းလို့
thế mình cháu xin à con đang là gì nhìn mô gì à con xin mà chồng già dạ chồng đi ra chồng ghé bi ô nào là cho lâu mà đấy mẹ gì đi sang cái nhà bi lâu cái này để nhà bi chuyện tôi đi ngã bộ ngã đi tu bộ này lên nhà cái bi làm thế đâu đâu khăn nào đi nhau chúng ta cái nào cũng bảo hoa đi nhau chúng ta cái bảo hoa đi đâu nào luôn cháu là thằng nhà cháu già nhà mới già mà lộ mimi là sĩ của cái so với nhà sĩ à số âm mà thế à yêu đối với tôi thì nhìn mày sụn có bố của nhà nam đà là nam khi trong mẹ phải con nhìn mô về con làm gì luôn nhìn mà mimi xây xây mà đàm mà sử đẹp ấy là nhát đã đi đi mà bỏ luôn luôn nhìn đây mà ngã chín ngã nhìn đây mà ngã luôn anh ấy nghe lý đi đâu mà ngã bên lúc đi thà để sao thì áp chứ cô bố bố em mình yoga đi phía lựa chuyên gì không xây thêm mà nhiều dòng phiêu biến ấy là đi hả để em mới xí đẹp bố cô ấy anh lộ để em đi đây nghe này xí là vì sôi áp biết ra cùng này biết sống vào ăn bây giờ cũng nên bị dùng vào ăn bây giờ cũng sửa là ăn lâu yếm mẹ tinh nên vào tôi đã vào gọi lên ở trên chi ông một kiểu đặc khá đi ấy ra đời đầu mà ngã xin về lâu xin thì mình ngã về lâu đi ấy để đuổi thoa vì đâu tôi đã vào gọi về đó mà một kiểu ở đà mà phía phía tất cả là ngã yếm hẳn là phía phía ngã về xin yếu thì sửa về đó mà kiểu mà biết rồi đó ăn biết ra cùng nè biết sống anh nhớ đang được mình mới xây cụ tôi mới tên si thật còn tí ra đây tại đây anh cũng tôi ra vào anh cũng tí gì anh cũng trúng cô tí phụ lỗi cô ta mê mô lỗi cô ta mê mô tí phụ lỗi tại vì mẹ phụ thuộc thì lưu máy đi trả đó nếu nghe tí của tao mà chẳng tí của mẹ mẹ gì sẽ gái thì kéo đẹp anh ấy nghe đi dạy lâu đi của chị dạy dạy lưu đi chị ông làm bé sinh ông này bác sĩ để nhau sĩ để sao thì kéo đẹp là bố rưu sinh sĩ là bố rưu sinh sĩ anh ấy là tôi là không đi chào mà kéo rồi em nhớ là mà chào bác sĩ đâu đâu nhà sọ về nhà chị sống mà quên đi để tân an lòng nhất của mình à lê thân bây giờ là sao bây giờ được gốc chứ sao được gốc phải chi gốc tất nhiên là sao được gốc phải chi gốc nhiều cái gì hà nội anh biết do đấy thôi nhớ đâu cả này ai đi đi gari du du đi gặp tất chi du du đi gặp thì ta ta na lo phải có đó mà ta ta na lo chi cha vì như vậy là bố của đi đi suy của cô đi sanh được cô phát chi cô cái đấy là sanh được bất tu mà mới như này cô anh là gả bố của đi tôi là ba má mới suy được mới như là bố xây thêm mà xây thêm bố em mới chào nhiều nhiều biểu số chặt ta đã nói thiên lý thiên lý hòa đàn này biểu chặt bình đô là mà thiên số là chỉ cái ai đó mà cái thầy giáo của biểu ra mà là ta đã nói của sâu gan gì để lưu đi
À, đó là ý sĩ bảo mà dư biết mẹ sự chết trên dạng vì nhìn được này có gì vậy ấy đâu mà lưu lượng trên chi gọi là ta là à có thể mà phải là ta là mà trực kết được cố gì để bốc của thì xí đã cố lưu lượng trên chi gọi trên chi đó ấy là phải là chẳng dọc gọi là thì cái sao thôi dám một khó biết rồi phải là chế tài nhà thì lộ tiền kỷ lục đấy mama bia da da na go so ga de bogo di bia go so ga ja lo bia shin go ba ma shin ni do bogo di ba ma ma da ba ma ma di shi de bogo di ko ko ya da ala ga ba be lo bia shin go a pye di yo ja de bia da da na go so ga de bogo shi lo tri do ma khan nyin ne sit ta mo a do yu phit a do yu phit yu mi ba ma Yeah. Ok, nó nó về đó mà mình đúng. Thì lưu giá bình nhìn giá là lô kỳ. Anh đã bình nhìn đi đã đá đá bố gồ lên lại lưu giá bình nhìn đi nè. Đi đá đê. Bây giờ đúng đá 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 mà giá bình nhìn giá đá bố gồ lên xuống. Số ở bàn giá bình nhìn nè. Công nghệ em bình bó mẹ xuống. Đủ đi hạ. Thôi dân được gốc xí đẹp bố gồ đi gồ đi à lê cha bì đó. Tạm mà bố gồ đi à lê mà cha đó bố. Lan là nà đó đi à trượt. Chứ xí à bì xí chọc chết. Thế giả bây giờ. Sáng bình yên yá đẹp bố gồ lên sáng bình yên yá mà gà giá khánh. Tôi mất đi ảo lô đi ảo mà gà giá khánh. Thôi đà mà chết đẹp bố gồ đi ngà thôi đà mà lô mà bió yá. Cho yá à bác đến gì. Tagaragan bogo le tagaragan lo ma pyo anagan bogo le anagan lo ma pyo ya wo yan na phin ni yan na ma pyo ya a ba tin chi ya ga tai pha bo ti pha yong le so yi lo gi na lo bog da ra khwe tha lo ga ma lo ri bu thu sin ni ya na me ji de bogo le go ba lai pi do ni ta ta ဘယ်နှမှာထူးခြားတဲ့ပုဂ္ဂိုလ်တယောက်ပေါ်ပြီဆိုဟာပြင်းကြပြီအဲ့ဒီမှာသွားပြီးတော့ထူးကြတယ်တန်းကြတယ်တာမန်ဘုပရိယတ်တိဆောင်းတော်မူတဲ့သံဃာတော်ကြီးတွေကြတော့လူမဲ့ပန်တမ်းမဲ့ပုဂ္ဂိုလ်မရှိဘူးအဲ့တော့နာမကြီးတဲ့ပုဂ္ဂိုလ်တွေတော့ပဲထူးပြီးတော့ပရိယတ်တိအာထုတော်မူတဲ့သံဃာတော်ကြီးတွေပฏิပတ်တဲ့အာထုတော်မူသံဃာတော်ကြီးတွေကိုလူမဲ့ပန်တမ်းမဲ့ပုဂ္ဂိုလ်မရှိဘူးအဲ့ဒါကြောင့်မလို့ဘုရားရှင်ကအရိယာဖြစ်တဲ့ငါအရိယာဖြစ်လို့မပြောဒါအဘိညာဉ်တကူရရင်ဇာဘိညာဉ်တကူတွေမပြရဘူးသာသနာတော်ကြီးအတွက်ကိုဘုရားကသူတင်ပြီးမိန့်တော်မူသာသနာလို့ဟုတ်ပဲဒီကမြင်ဖို့ပုဂ္ဂိုလ်လို့မမြင်စေလို့ရှိဘူးသာသနာမှာတန်ဃာတော်တွေအတူတူပဲတဏ္ဍာဆိုတာအပေါင်းစုကိုတဏ္ဍာလို့ခေါ်တယ်။သမုဒိတဏ္ဍာပရမတ္ထတဏ္ဍာဗုဒ္ဓဘာသာရဲ့ပုဂ္ဂိုလ်မှန်သမျှတွေကဒါပရမတ္ထတဏ္ဍာဖြစ်တယ်။ဘုရုဇဉ်ပုဂ္ဂိုလ်မှန်သမျှတွေအလုံးပေါင်းစုတွေသမုဒိတဏ္ဍာလို့ခေါ်တယ်။အဲဒါမှဝိနည်းတဏ္ဍာသုတ္တံတဏ္ဍာနှစ်ခုခွဲသေးတယ်။အားဖြင့်တဏ္ဍာပါပဲ။ဝိနည်းတန်ဃာနဲ့တန်ဃာပဲတုတ်တန်နဲ့တန်ဃာပဲမိမိတို့အရေးကြီးတာကိုယ်သီလသမာဓိပညာတရားတွေကိုကျင့်သုံးနေဖို့မိမိရဲ့စိတ်စဉ်ကိုအနိဗ္ဗာန်တရားကိုလက်ခံထားပြီးဒီဇိုင်းမှန်မှန်ကြောင်းကြလေးစိုက်ပြီးကြည့်နေဘသူတွေဘာဖြစ်ဖြစ်ကိုမဖြစ်နေဘသူတွေမိုက်မှန်ကိုမမိုက်ဘသူတွေမကောင်းတာလို့ကိုမလုပ်နဲ့ဘသူတွေမကောင်းတာတွေအတင်းချင်းတွေဘယ်လိုပြောပဲကိုမပြောနဲ့အတ္တကပြန့်ပန်သွားတာမဟုတ်ဘူးပြောပြီဆိုပြီးစီအတ္တပြန့်မပန်သွားဘူးကိုယ်ဆိုတာသူတော်ဘာကအချုပ်ပဲလို့ကိုယ်ကမပစ္စည်းဘူးကိုယ့်ကိုယ်ကိုယ်ပဲကိုယ်ဖြစ်စီမှာကိုယ်ပြတ်တယ်တန်ကိုတန်ရှိဖြစ်မှာပြတ်တယ်တန်ကြီးမပြတ်တန်ကမပြတ်ဘူးအရာရာတိုင်းမှာမိမိရဲ့စိတ်ကလေးကိုဒုက္ခသစ္စာပိုင်းခြားသိတဲ့ဉာဏ်ပေါ်နေဖို့
Hệ sinh chi chi hệ sinh mấy chi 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 cái này chi khan đa vị chi nhà ông ạ miền đang trở ra sắc chụp được cái gì này mua bà chị miền đang chụp được cái gì mua đồ bò đi miền đang bán anh cô chị đi lì cái bị giống nhà lì say bị đó chị khan đa gặp miền đang cái gì này Rūpaṇa lekhaṇa rūpaṁ ho. Rūpaṁ tu se na pa so ko tha sa li se na pa so ko tha sa tu ve ti sau tha so i yuk khaṇa di. Rūpaṇa lekhaṇa me ma bya phao bya pyaung lwe mu da bo chi i. Nghe ra phao bya pyaung lwe di. Rūpaṇa lekhaṇa da pa avari da ji li va tu ve phwa si tha so yuk khaṇa ji di. Vai vari nama lakana bhavyan de dhavo lakana chi bhavi i. Vai vari nama lakana bhyachin bhyachin chi ya bhavi go i. Dando dhavo go zana do di bhasi. Bhadzan do go vai nya bhe thotin bhi do mi bhasi. Zana do di ja me bhadzan do mi nya me sui adhavana kaya vadami. Adhavo deya kukhan do. Nếu mà chúng ta có miếng máu cứu lì mê lúc nào phải hỏi để quay đủ. Thế nên để hỏi để anh này ra đó bố cố lưu yếu sĩ. Tại vì nhà đang đoàn nhà lý đồ về khả năng của đề giới mà cái khả bị trong nhà sẽ bị chí lì mê sử. Ở chí khả đà thì ở chí nhà áo mà trở ra giác. Phía xin phía bị đồ phía xin phía này. A mê đan phía bia ní đan, mê đan phía bia ní đan. Khả năng là. Khả năng là mê đan tu bình của chi đan sống dạng. Mà phía đan xí mà xí mà biết đan xí mà xí. Khả năng là ế đồ trên sáng mục bỏ mà. Nhà này đã dây mà cái kia bị cho nhà say bị chi mà. Ô đi đâu go đâu đi là à chỉ khăn nào bỏ mà ở đây nhà lên xin bị đã dạy mà cái khác bị gì à bỏ đi đấy khăn nào gì đi đấy nhá thì à hôm nay này về khăn nào cũng gì đi à đấy na chín chín à thì à na gì này hôm nay đấy ăn ăn đấy đi hôm nay đấy đi ăn đi bao cũng thâu cái hôm nay đấy lại khăn nào hôm nay Hãy nói là thiên nhiên thì là có khả năng của cái design mà cái khác biệt gì? Khả năng của design mà cái khác biệt gì? Chỉ cái gì đó của mặt duyên, bất chi gì đó của mặt sinh ra. Cái khác biệt trong nhà lý sai biệt gì? Sinh cái sinh cái sinh cái sinh cái gì? Nhiều vì mà này. Cái khác biệt đó của mặt duyên, bất chi gì đó của mặt sinh ra. Bỏ là đi nhà khả năng ngã chú bỏ đi nà vì khả năng ngã em mà mẹ mẹ ở giá bè ở giá nè. Khả năng em mà mẹ để tập hộ của tôi đi. Ồ, sẽ khả năng tập chú chú tập lưu lưu tập yếu yếu cho mong mà nè. Ở nhà mẹ xin bia đi là bà bỏ là ồ, mà mẹ để khả năng ngã mà mẹ đã đi bia đi bà bỏ là. Thế nào mẹ thù mà mẹ để tập hộ của mẹ chỉ là bà xin yên đi bà nhu. Sẽ xin hệ ra tâm yêu, cố bình mạng ra tâm yêu, sếp mạng ra tâm yêu. Khả năng của cái này ra cái này, khả năng của dưới này bây giờ là bà tôi không mạng. Có mạng, có một câu này khả năng. Bà tôi không mạng, công nào mà xin bà lắm. Xin hệ lại ra khả năng gì? Hồ nạc gặp bảo đi nạc gặp bảo hồ nạc gặp lý sẽ đi nạc gặp lý sẽ. Khả năng gặp. Bia bia ni ra đi của cô sẽ chỉ trên thao vị trí à sửa đi vị trí à để đi khám vì để giải mà cái khác vị trí à anh đi khám nào thì anh đi nhà ông mà để ra rất được sự xem xét được chị ta nhà mà lo khám nào cô này nhận ra chị lấy ô gen lo đi na y ở đuôi họ
ခန္ဓာကိုယ်နဲ့ဉာဏ်ဆက်ကြည့်လေရင်ဩဃင်တော်သည့်နာယီအတွင်ရဖြောင်းဖြောင်းနဲ့ဖြစ်ကြတွင်တွင်ပြည့်ကြတွင်တွင်အနိစ္စမတ်ကြဤကိုပင်တဖြုတ်ဖြုတ်တလုံးလုံးတရွတ်ရွတ်နဲ့ဥကိနဲ့မှနှံ့နေပေါက်နေတယ်လို့ပဲဥကိနဲ့မှမိဘဝတဲ့မှတင်လိုက်အောက်ကမေးလေးမြဲတော့နှံ့နေရတဖြုတ်ဖြုတ်ပေါက်နေတာတွေ့ရတယ်ဥကိနဲ့မှနှံ့နေတဲ့ဖြုတ်ဖြုတ်နဲ့ပေါက်နေတယ်လို့ပဲခန္ဓာကိုယ်တစ်ခုလုံးဝဉာဏ်လေးနဲ့ရှုပ်ပြီးတော့ကြည့်တယ်ဩဘုရားရှင်တောင်းမိတ်တာမာလိတာဗျာမာလိတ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 ာညာလေးနဲ့ကောင်းကြီးလို့ညီလို့ညာကောင်းကြီးတာဒီကောင်းကြီးညီတာမဟုတ်ညာလေးကောင်းကြီးပြီးအဲ့ဒီသဘောလေးကိုကြည့်ပြီးတော့ဩခန္ဓာဟာကိုယ်သဘောမဟုတ်ဘူးကိုခန္ဓာကိုယ်ကြီးကကိုယ်ဖြစ်နေတယ်လို့ဘာတခုမှမဖြစ်ဘဲကိုခန္ဓာကိုယ်ကြီးပါတခုမှကိုဖြစ်ခြင်းတလို့မဖြစ်သူဖြစ်ခြင်းတလို့ဖြစ်ပြီးဖြစ်ခြင်းတလို့ပြနေတာကိုဉာဏ်နဲ့ကြည့်ရဉာဏ်နည်းနဲ့ကြောင်းကြလေးဆိုင်ပြီးဒီဇိုင်းမှမကြည့်ရဒီဇိုင်းမှမတက်ခတ်ပြီးကြည့်ရအကြည့်ခန္ဓာကြည့်နေတဲ့ဉာဏ်ရှုခန္ဓာရှုတဲ့ဉာဏ်ရင်းအရှိကံနဲ့ရှင်ညာနဲ့တရားဆက်ရှိမှာခန္ဓာတကိုယ်လုံးမှာဘာတစ်ခုမှမမိဖြစ်စဉ်တလုံးမဖြစ်ဘူးကိုထားတလုံးမနေဘူးသူဖြစ်ခြင်းတော့ဖြစ်ဖြစ်ခြင်းတော့ပြည့်နေတယ်ခန္ဓာကပြည့်နေတယ်ခန္ဓာကပြည့်နေတယ်အရှိကနာရှိတိုင်းပြနေတာလေကြောင်ညာလေးဆိုင်လေးလေးဝါဝါလေးရှိပြီးကြည့်နေတယ်ကိုအရှိကိုဒီကိုခန္ဓာနဲ့ညံကိုတွေ့ပြီသူ့လို့သူလုံးနေတယ်ခန္ဓာကသူ့လို့သူလုံးနေတယ်ညံကတတိလေးကပြီးကြောင်ညာလေးဆိုင်ပြီးကြည့်နေရကြည့်နေရတဲ့လောကညံရဲ့အလို့ပြပြနေတာကခန္ဓာရဲ့အလို့ဒါကိစ္စညာလို့ခေါ်တယ်ခန္ဓာကိစ္စကဖြစ်ပြီးပစ္စည်းတဲ့ဒုက္ခသစ္စာလို့ပြညာကိစ္စကတော့ဖြစ်သဘောပြစ်သဘောလှမ်းလှမ်းပြီးတွေ့တွေ့နေလို့မကသစ္စာဖြစ်ဒါသစ္စာညာကိစ္စညာလောကယောဂီရဲ့အလို့ခန္ဓာကိစ္စညာရဲ့ကိစ္စဒါပဲရှိခန္ဓာကိုယ်ပဲရှင်ကြည့်ကြည့်ငြဲတာဖြစ်ပြီးပြတယ်ခန္ဓာလောကအမြဲတမ်းဖြစ်ပြီးပစ္စည်းတဲ့အလို့အမြဲတမ်းဖြစ်ပြီးပစ္စည်းတဲ့အလို့ကခန္ဓာရဲ့အလို့ညာလောကတို့ဖြစ်ပြီးပစ္စည်းမှုသဘောတက်ကိုကဲခတ်ပြီးကြည့်ရတယ်အလို့ဒါကြောင့်မလို့အရှိအတိတိုက်အောင်ကြည့်လို့ခန္ဓာအရှိပုံမှာညာအတိလေးနဲ့ဒီဇိုင်းမှမကဲခတ်ဘူးဩဒီလိုကိုဒီအော်ခန္ဓာကဒီလိုပြနေတာကိုခြေချမှုရဲ့ဒီဇိုင်းမှာအကဲခန့်ကြည့်နေမှုခြေချနေမှုရဲ့ဒီဇိုင်းမှာအကဲခန့်ပြီးကြည့်နေမှုဘယ်မှာလဲငါဘယ်မှာလဲသူဘယ်မှာလဲပုဂ္ဂိုလ်ဘယ်မှာလဲတတ်တော်ဘာရှိငါလည်းမရှိသူလည်းမရှိပုဂ္ဂိုလ်လည်းမရှိတတ်တော်လည်းမရှိအသက်ဇီဝလည်းပြားလည်းမရှိသဘောလေးရှိဒီတိပြုံးနေတယ်။ငါဆွဲเสียတကယ်လို့မှဘာမှမရှိဘူး။ငါသဘောဘာမှမရှိပါလား။ကိုထင်တယ်လို့ဘာမှမရှိမှာဟုတ်ပါလား။ကိုဖြစ်ချင်တယ်လို့ခန္ဓာကိုယ်ကြီးကဘာတခုမှမဖြစ်ပေးပါလား။ခန္ဓာကိုယ်ကြီးကကိုဖြစ်ချင်တယ်လို့ဘာမှမဖြစ်ပေးနဲ့။ तू ဖြစ်ချင်တယ်လို့ဖြစ်ပြီးဖြစ်ချင်တယ်လို့ပြနေတာကို။ဒါညာကလမ်းပြီးတွေ့ရတခါနဲ့ဆင်ခြင်ပြီးတော့မြင်နေရအောင်မေမုတ္တိဆင်ခြင်မှုတံပစဉ်အောင်မေမုတ္တိဆင်ခြင်မှုတံပစဉ်တက်ကိုလက်ခံထားပြီးကြည့်ရမယ်ခန္ဓာကတော့အမြဲတမ်းထင်ချမ်းနေ
ရှိအတိခန္ဓာရှိပေါ်မှာဉာဏ်အတိတွေပဲဒီဇိုင်းမှမှာတိုက်ခတ်ကြည့်ရဒီဇိုင်းမှမှာတိုက်ခတ်ပြီးကြည့်ရဒီခန္ဓာမိမိဖြစ်ရှင်လို့ဘာတကမှမဖြစ်ပေဘူးခန္ဓာကိုယ်ကြီးဒီမိမိဖြစ်ရှင်လို့ဘာတကမှမဖြစ်ပေဘူးကိုထားတယ်လို့မနေဘူးသူဖြစ်ရှင်တယ်လို့ဖြစ်ပြနေဖြစ်ရှင်တယ်လို့ပြနေတယ်ဒါခန္ဓာလို့ခန္ဓာလို့ခန္ဓာကိစ္စဒီတော့ခန္ဓာကပြနေတဲ့သဘောတကူဉာဏ်တက်တဲ့ပြီးမှာအော်ဒီလိုကိုလို့ပြီးလာမလေးပေါ်ပေါ်တောင်းရဆက်ကြည့်ကျင်းသဘောပေါ်ပေါ်တောင်းသဘောပေါ်ပေါ်ကျင်းသဘောပေါ်ပေါ်ရရတဲ့သဘောကိုကဲတဲ့သဘောပေါ်ပေါ်အောင်းတဲ့သဘောပေါ်ပေါ်ဟူတဲ့သဘောကိုအေးတဲ့သဘောပေါ်ပေါ်ခန္ဓာကလည်းမပေါ်တဲ့ရှိမြဲတော့ပေါ်နေတယ်ကိုကြည့်သတိထားကြည့်နည်းနည်းလေးသတိလေ့ရင်တော့ကိလေသာခိုင်းတာလို့နည်းနည်းလေးသတိလေ့ရင်လက်တယ်လို့ကိလေသာခိုင်းတာလို့သတိတက်ပြီးကြောင်းကြတယ်ကြည့်မှာဘာလေးပေါ်ပေါ်ကြည့်လိုက်မရှိဘူးမရှိစိတ်မှဖြစ်ပြီးစိတ်မှပြတ်ပေါ်တာစိတ်မှပေါ်တာစိတ်မှပေါ်နေတယ်နာမပေါ်နေတယ်ရှိစိတ်ပေါ်တာနောက်စိတ်ပြန်တယ်ရုပ်ကောင်ကြီးကဘာမှမသိတတ်ဘူးနော်ဒီရုပ်ခန္ဓာကြီးကဘာစုဘာမှမသိတတ်ဘာမှမသိတော့နာဆိုတဲ့စိတ်ကာတာပြီနာဆိုတဲ့စိတ်ကာတာပြီနာဆိုစိတ်ကထင်ရှားပြတ်ယောဂီဒီကဒီမှာကြည့်ယောဂီနေခန္ဓာဒီမှာကြည့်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 ခန္ဓာကပြောနေနာဆိုတဲ့စိတ်ကအော်မှားလိုက်တာမှားလိုက်တာသိတယ်သူ့လောက်ကဖောက်ပြန်နေမှုတစ်ခုပဲလေယုတ်ခန္ဓာကြီးလို့ဖောက်ပြန်နေတဲ့တစ်ခုသာရှိသူ့လောက်ကဒီကကျင်းကျင်းတန်းတန်းဖောက်ပြန်ခြင်းနဲ့ဖောက်ပြန်မဲ့တင်းတင်းမွေးမွေးပေါ်ခြင်းနဲ့ပေါ့သူ့လောက်ကကိုကဒီဇိုင်းမှမတိုက်ခတ်ပြီးကြည့်ရကျောင်းကြလေးဆိုင်ပြီးကဲခတ်ပြီးကြည့်မှာဒုက္ခဉာဏ်ဖြစ်တယ်ဒုက္ခဉာဏ်ဒုက္ခသမုဒိဉာဏ်ဒုက္ခនិရောဓဉာဏ်ဖြစ်လာဒုက္ခဉာဏ်ဆင်းရဲခြင်းသဘောကိုတွေ့ပြီဟောပြင်းပြင်းပြည့်စည်တဲ့သဘောကိုတွေ့နေပြီခန္ဓာကိုယ်ကြီးကအမြဲမပြတ်ကြရစဖြစ်ပြီးပြည့်စည်နေတယ်ဒုက္ခဉာဏ်ဒုက္ခသမုဒိဉာဏ်ဒုက္ခပြင်းကိုဖြစ်ခြင်းပြည့်ခြင်းသဘောကိုဖုံးဖုံးနေတဲ့တဏှာအော်လှုပ်ရှင်တဲ့တဏှာရွှေ့ရှင်တဲ့တဏှာတောင်းရှင်တဲ့တဏှာကုတ်ရှင်တဲ့တဏှာပြည့်ပြည့်စုံတဲ့တဏှာဒီအော်သမုဒိယသစ္စာဒါကိုဒီစိတ်ကြီးရဲ့သမုဒိယသစ္စာကနေစိတ်မှကနေတာအဲ့ဒီအာယုလေးခစ်စိတ်မှခဏပေါ်လာအဲ့ဒီအာယုစိတ်မှခဏပေါ်ခဏဖြစ်ပြီးခဏပြည့်နေတယ်ပြင်းပေါ်လာစဉ်မြတ်တော့သင်္ခတတရားတို့သည်အမြဲတမ်းဖြစ်ပြပြပြနေတာပဲလို့ဉာဏ်ထဲမှာရှင်ကနေလင်ကနေကိုင်ကနေကွက်ကနေမြင်နေဖို့အလို့ကိုလောက်ရဇိုင်းမမတက်ဖြတ်ပြီးကြည်ညာမယ်အလို့အမြဲမပဲဒရဇကြည်ညာမယ်လို့ကဉာဏ်ရင်အလို့ဉာဏ်သည်သမာဓိသမာသင်္ကပ္ပပညာမဲ့ကိနပါအဲဒီသမာဓိသမာသင်္ကပ္ပပညာမဲ့ကိနှစ်ပါးသည်သမာဝါယမသမာဓိသမာသမာဓိဆိုတဲ့သမာဓိမဲ့ကိ၃ပါးကိုအချိန်ယူရသမာဓိမဲ့ကိ၃ပါးကိုအကူအညီယူထားရတယ်ဝိရိယတိမဇောတိမတိခံပြီးမှဆိုအဲ့ဒါတော့စိတ်ရှိပါသည်ဇောတိပါတယ်တိခံပြီးမှကြဘာကြောင့်လဲခန္ဓာကပြစိတ်ရှိဇောတံတိဉ္စခံပြုယံသာသနာဘုခန္ဓာကိုယ်ထဲမှာသူတော်ကောင်းအဆုံးမသာသနာတော်တည်ဖို့အတွက်စိတ်ရှိရအရိယာသူတော်ကောင်းတွေဆုံးမတွေတည်ဖို့အတွက်စိတ်ရှိရဘာလို့မထင်ရှားလဲဘာလို့မှတ်ွက်မပေါ်ရလာလဲမှတ်ွက်ပေါ်ကိုပေါ်စီရမယ်ဆွဲရှိရဒိဋ္ဌိခြင်းခန္တီပါရမီတက်ဖြည့်ခံရတည်လည်းမခံဘူးစွဲလည်းမရှိဘူးစိတ်လည်းမရှိဘူးဆိုရင်တော့ဘယ်သိမှဘယ်တရားမှရမှာမဟုတ်ဘယ်တရားသိမှပေါ်နေလာမှာမဟုတ်ဘူးဒါကြောင့်မို့မြတ်စွာဘုရားက
ညာလို့အခြင်းပုဂ္ဂိုလ်ဆင်းရဲခြင်းဒုက္ခအပေါင်းမှလွတ်ကင်းလို့လေသောပုဂ္ဂိုလ်သည်တဏ္ဍာဆန္ဒကိုမွေးရတဏ္ဍာတရားကိုအမြဲတမ်းမွေးရမည်မဉ္ဇဉ်ပုံညာလိုလားတောင်းတပြီးနေတဲ့ဆန္ဒပြင်းထန်ရအဲ့ဒီတတ္တန်နဲ့ဆန္ဒရှိမယ်ဆိုရင်သူပုဂ္ဂိုလ်တန်တရာလန့်ခီးသူပြီးဆုံးသွားလို့ကျောင်းဗရာတရားအများအားရှိရကိုယ်တော်အာယုန်တွေအများအားပြည့်စုံဖို့တဲ့တရားတတ်ရှိဝရိယတတ်ရှိအနဝရိယသတိသမာဓိပညာဆိုတဲ့ဘုံ၅ပါးကိုရှင်းတန်းတင်ပြီးကြိုးစားပွားများအားထုတ်နေတဲ့ပုဂ္ဂိုလ်မှန်သမျှတို့သည်ဘယ်တော်မှဩနာသည်မထက်တော့ဩနာသည်လွတ်တဲ့ကုသိုလ်တတ္တိတွေဖြစ်လာလောကကြီးဟာခန္ဓာသည်ပါဤနဲ့ကိုမုန်းနဲ့နမဤနဲ့အမကြီးသာနဲ့အမိကိတ္တကဏ္ဍစုံနေကြတာတော်ကြကိုလန့်ခွဲကြမှာရှိကသွားမဲ့ပုဂ္ဂိုလ်နောက်ကလည်းရမယ်ပို့တာပဲရှိအနတ္တဘူးလောကကြီးအနတ္တမိမိဖြစ်ရှင်တလို့ဖြစ်ပြီဘာဒီညီကဘုန်းတော်မိသားစုတဲ့အတူတူကလည်းတသက်ပန်းအောင်အတူတူကပဲမထင်းနဲ့ခဏလေးပဲတော်ကြသူ့လမ်းသူ့သွားကြမှာကိုလည်းကိုလည်းမပေါ့မှာရောက်ထဲလာတာလीရောက်ထဲပြန်ကြမှာလीအဲ့တော့မိမိတဏှာထဲမှာမိမိစိတ်ကလေးကိုကမ္မထံအာယုံကိုအမြဲတမ်းဒီဇိုင်းမမတ်အငိမ့်ကမိကြောင်းကြဆိုင်ပြီးကြည့်မှဒုက္ခဉာဏ်ဖြစ်ဒုက္ခသစ္စာပိုင်းခြားသိတဲ့ဉာဏ်ဖြစ်ဒုက္ခဉာဏ်ဒုက္ခသမုဒ္ဒိဉာဏ်ဒုက္ခဖြစ်ကြောင်းအာယုံမှန်တဲ့မြတ်ဒီဘယ်တော့ဘယ်ဆုံးတတ်လာလဲဒုက္ခဖြစ်စေတဲ့ကံတ္တတ္တိတွေကိုဖြည့်ရှင်းဖို့တက်လာတယ်ဖြည့်စည်းဖို့တက်လာတယ်ပယ်ဆုံးဖို့တက်လာတယ်ဒုက္ခနိရောဓိဉာဏ်ဒုက္ခချုပ်ငြိမ်းယုံသိမ်းတဲ့တရားစီတာဒီတရားမှသိလာတယ်ဒုက္ခနိရောဓကမေနိပရိပရဉာဏ်ဒုက္ခချုပ်ငြိမ်းယုံသိမ်းစေတတ်သောမဂ္ဂသစ္စာကိုသိလာတယ်အော်သစ္စာ၄ပါးသစ္စာ၄ပါးဆိုတာခန္ဓာကိုဉာဏ်နဲ့ထောင်ပြီးကြည့်နေတဲ့ပုဂ္ဂိုလ်တွေသစ္စာထိုက်တယ်။ဉာဏ်ဟာသစ္စာထိုက်တဲ့ဉာဏ်ဖြစ်တယ်။ပိုင်ချသိရမှာပယ်ရမှာပွားရမှာမြင်မောပြီးရမှာဒါပဲသိတယ်။ဘယ်အာယုလေးပေါ်ပေါ်ကောင်းတဲ့အာယုပဲပေါ်ပေါ်မကောင်းတဲ့အာယုပဲပေါ်ပေါ်ပေါ်လာတဲ့အာယုတဲ့ပေါ်မှာဉာဏ်ကလေးနဲ့ကပ်ပြီးကြောင်းကြဆိုင်ပြီးကြည့်မှာအော်ခန္ဓာကဒီလိုကိုလို့ပြီးတာအရှိခန္ဓာပေါ်မှာအသိဉာဏ်လေးဆင်းပြီးတော့ပြီးတာအရှိအသိကိုင်းအောင်ကြည့်ဆိုတော့ခန္ဓာရှိကိုဉာဏ်သိနဲ့တစ်စက်မှအခက်ခက်ကြည့်မှာအော်ဒီလိုကိုလို့ပြီးတာဘယ်မှာလဲငါဘယ်မှာလဲပုဂ္ဂိုလ်ဘယ်မှာလဲတတ်တော့ဘယ်မှာလဲသိစီပါလိမ့်ဟာမရှိဘာမှကိုဖြစ်ရှင်ကဘာမှမဖြစ်ဘူးမိမိဖြစ်ရှင်တယ်လို့ဘာတခုမှဖြစ်မဲ့ပေးဘူးသူဖြစ်ရှင်တော့ဖြစ်ဖြစ်ရှင်တော့ပြည့်နေတဲ့ခန္ဓာကိုယ်သူခန္ဓာကဖြစ်ပြနေတာဒီကိုကြည့်ရကြည့်ဖို့အရှင်ရလေလေဝါးဝါးလေးရှိပြီးကြောင်းကြဆိုင်ပြီးကြည့်ရတယ်ကတိကသမာဓိကိုအရှင်ပြီးစက္ကန့်နဲ့စက္ကန့်နဲ့ခဏခဏခဏအနိကသမားတို့အချင်းချင်းခန္ဓာဝိပဿနာဉာဏ်လေးတွေပေါ်နေအောင်မိမိစိတ်လေးကိုတရဇတ်စင်ကဲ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 ကြည့်နေရသူ့လောကပေါ်နေမယ်လို့မြေနံဖောက်ပြန်ပေါ်နေမယ်လို့ကိုယ်ကြည့်ရမယ်လို့ကြည့်တဲ့အခါမှာစိတ်ရှိဖို့လိုတယ်ဆိုရဲရှိဖို့တည်ခံပြီးကြည့်ရဘာတခုမှမရှိဘူးအထေတရတဏ္ဍဆိုတာဘာတခုမှမရှိသဘောခန္ဓာတရှိသဘောခန္ဓာတရှိအပျောခန္ဓာဘယ်ရှင်ကြည့်ကြည့်ခန္ဓာလေး
ပါဠိပေါ်ဖို့ခဏလေးဖြစ်ပေါ်လာတဲ့မြတ်တော်သင်္ခါရတရားတို့သည်ကုန်ဖြစ်ပြီးပြည့်နေတယ်ခြေနေပစ္စည်းနိဒာကခန္ဓာကြည်ကြည်နိဒာကဉာဏ်ဉာဏ်နဲ့တရားသာဖြစ်ပြီးပစ္စည်းတဲ့ခန္ဓာကြည့်နေတဲ့ဉာဏ်ဒါပဲရှိသူငါမဟုတ်နာနဲ့ရောအဟုတ်တိအောင်ဘွားဆိုလို့ယုံနာနှစ်ပါးဖြစ်ယုံနာနှစ်ပါးပြည့်ယုံနာတွေ့လို့နဲ့မပြီးဘူးယုတ်ဒီနာနဲ့မြင်နေတာပဲလို့မပြီးဘူးယုံလည်းမရှိဘူးနာလည်းမရှိဘူးဖြစ်တာနဲ့ပြစ်တာပဲရှိဟောပြတဲ့ယုတ်ကိုတတိကကြည့်စက္ကန့်နဲ့စက္ကန့်နဲ့တဖြုတ်ဖြုတ်သူတို့ဖြစ်လဲပြနေတယ်ဒါပဲရှိဒီနေတဲ့အသိဉာဏ်လေးပြန်ကြည့်ရပါဦးနန္ဒနန္ဒမလည်းဖြစ်ပြီးပြတ်သွားတာယောက်ကဖြစ်ပြီးပြတ်သွားရင်နန်းကလည်းအကျုံးနဲ့တွဲချင်းဖြစ်ပြီးတွဲချင်းပြတ်သွားတာဘာတစ်ခုမှအတိတ်မရှိဘူးဘာတစ်ခုမှခံကြံထက်ကမရှိဘူးချင်းပေါ်လာတယ်မြတ်တော်သင်္ခါရတရားတို့ဒီအကုန်ဖြစ်ပြီးပြတ်နေတယ်ဖြစ်ပြီးပစ္စည်းတွေကဒုက္ခသစ္စာကြီးတဲ့ညာကမေဃသစ္စာဟောဖြစ်ပြီးပစ္စည်းတွေကဒုက္ခသစ္စာကြီးတဲ့ညာကမေဃသစ္စာဒုက္ခသစ္စာမမေဃသစ္စာတို့ဒုက္ခသစ္စာမမေဃသစ္စာတို့ဒုက္ခသစ္စာမမေဃသစ္စာတို့ဒါပဲရှိဉာဏ်နဲ့ထင်ရှားမှုကိုဒီဇိုင်းမှမကြည့်ရအခုပေါ်နေတာကိုကြည့်ရကြည့်တယ်ရကြည့်နိုင်အောင်လဲစူးစမ်းနေရတရားဟောပြီဆိုရင်ဟောနေတဲ့အတန်တဲ့ခန္ဓာကဉာဏ်သိရတယ်ဘယ်နှမှာပေါ်နေထင်ရှားနေတဲ့နေရနဲ့ဟောနေတဲ့အတန်တဲ့ခန္ဓာကိုထင်ရှားနေတာနဲ့တစ်ထက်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 ဥပမာပြောလေမြားပြတဲ့လေးစုံမင်းသားကြီးအဝေးမှာတန်ခေါက်ပေါက်ရှိတယ်တဲ့အဲ့ဒီတန်ခေါက်ပေါက်ကိုပြက်တိုင်းပြက်တိုင်းမှာထိတယ်ငါရောက်ပြီငါကဘယ်လောက်ဝင်းဝေးထိတာတန်ခေါက်ပေါက်တဲ့တိုင်းနဲ့ဝင်သွားတာအရှင်အနန္ဒမထေရမြတ်ကမြင်တော့ဩလိစ္ဆဝေမင်းသားတို့တော်လိုက်ကြတယ်ဣစရိယဝတ္တဘောအဘုဒ္ဓဝတ္တဘောအံဝေကောင်းလိုက်တာအံဩပြီးတော့ပြန်လာခဲ့ဘုရားကိုသွားချော်တယ်မြတ်စွာဘုရားကလေးစုမင်းသားတို့မြားပြစ်တာကိုမြားခွင်နဲ့တပည့်တော်အနာရောက်သွားဘူးအံ့ဩပဲကောင်းလိုက်တာဗျာတဲ့တဲ့တဲ့အကုန်ပြစ်မှတ်မှန်တယ်ဗျာပြစ်တဲ့ပုဂ္ဂိုလ်မှန်သည်မြတ်အကုန်ပြစ်မှတ်ကြည့်တယ်ဗျာအံ့ဩပဲကောင်းလိုက်တယ်ဘုရားရှင်ကရှင်သာအနန္ဒာလေးစုမင်းသားတို့ပြမထိတာဒီအံဩဝယ်မဟုတ်ဘူးမြင်ရတဲ့အရာဝတ္ထုကိုပြမထိအောင်ပြနိုင်တယ်ဆိုတာအဲ့ဒါအံဩဇီယာမဟုတ်ဘူးအံဩဇီယာကမမြင်တဲ့မျက်စိနဲ့မမြင်တဲ့အရာဝတ္ထုကိုမြင်နဲ့ပြမထိအောင်ကြည့်နိုင်မှသာလေအံဩဝယ်ကောင်းပြီရှိခွေပေါ်မှာရှိတဲ့ချင်းအောင်ကြည့်နိုင်မှာအံ့ဩဝယ်ကောင်းတယ်ယုတ်တရားရဲ့ချင်းချောင်းမှုရှိခွေတင်းသဘောဖြစ်ဖြစ်တောင်းသဘောဖြစ်ဖြစ်ထုံသဘောဖြစ်ပြီးကျင်းသဘောဖြစ်ပြင်းတဲ့စိတ်ပေါ်လာတဲ့စိတ်ကမမတ်ချင်ပြင်းတဲ့စိတ်ဒီဝင်တယ်ပြင်းတဲ့စိတ်ကိုရှစ်စိတ်ကိုနောက်စိတ်ပြတ်မှတ်ချင်အောင်ကြည့်ရအောင်စိတ်ပေါ်နေပါကြည့်လိုက်ကျေစေကုန်တော့စိတ်ပြန်ကြည့်ခြေအလုံးလေးနောက်လေးပြန်ကြည့်ခန္ဓာရဲ့ထင်ရှားမှုပေါ်မှာဉာဏ်လို့ပြင်ဒီဇိုင်းမှမှတ်တက်ကြည့်မှာဒုက္ခသစ္စာမမေဃသစ္စာတို့ဖြစ်ဒုက္ခသစ္စာမမေဃသစ္စာတို့မေဃသစ္စာမနိရောဓသစ္စာတို့ဖြစ်ဉာဏ်သွင်းပြီးတော့ကြည့်လို့ဒါတရားဆိုတာကလူရောသူရောနဲ့တည်တဲ့အတိမဟုတ်ဘူးရှင်သာအနန္ဒာတဲ့ယုံနာတို့ရဲ့ယုံတရားတို့ရဲ့ထင်ရှားမှုပေါ်မှာဉာဏ်နဲ့ထောက်ပြီးဒီဇိုင်းမှမှတိုက်ခတ်ကြည့်တဲ့ခြေကဖြစ်ဖြစ်နဲ့နောက်ကမိတ်ကိတ်တိုက်ပြီးတော့ကြည့်လို့တွင်းနေခြင်းမှသာလေအဲ့ဒါအောင်စီရမယ်ခြေကဖြစ်ဖြစ်နဲ့နောက်ကမိတ်ကိတ်ပေါ်မှာအဲ့ဒါပြတ်မှတ်ထိတယ်ချုပ်ကွင်းအချစ်ချစ်ကြိုက်တယ်လေးစုံမင်းတို့လေးစုနဲ့လမ်းမပြည့်ချင်းသည်အံဩဝဲ
မဟုတ်ဘူးအဲ့ဒါမြင်ရတဲ့အရာဝတ္ထုပြချင်းတယ်အံ့ဩပဲမကောင်းဘူးအဲ့ဒီမြင်လို့အံ့ဩကြည်လို့လည်းဘာမှကုသိုလ်စိတ်မဖြစ်ဘူးခြေသားအနန္တယုံနဲ့အစင်တို့ဤဒရဇအမြင့်မှန်ပြချုပ်ွက်ချုပ်ချိတ်ကိုက်ပြီးတော့ခြေကဖြစ်ဖြစ်နဲ့နောက်ကမိခင်ကိုက်နေမယ်ညရှိကဖြစ်ပြီးနဲ့နောက်ကမဲ့ခင်ကြိုက်လို့ကြိုက်လို့ကြိုက်လို့အကြည့်မိတယ်အဲ့ဒါမှအာဩစီရကဖြစ်ဖြစ်ဒီဖြိုင်ပြန်မြင်လို့မုံညာကဆုံညာတို့ဆိုက်သွားပြီဆိုရင်ခြေသားအာနန္ဒအာဩဝယ်အတိပဲအေးအဲ့ဒီခန္ဓာယုံနဲ့ဓမ္မသင်္ခါရတရားတွေဖြစ်ချင်းဖြစ်ချင်းလက္ခဏာတက်ကိုထိုးထွင်းပြီးတော့ပြတ်မှတ်မပေါ်ဘူးစုပဲနဲ့ချုပ်ချက်မကြိုက်သေးဘူးဆိုရင်ထိုသူပုဂ္ဂိုလ်တို့ရဲ့တန်ត្រာလန်ခင်းသည်ပြောစီရမကောင်းဘူးကြောက်စီရကောင်းတယ်။တရားရုပ်ဤထင်ရှားမှုပေါ်မှာလည်းထိုးထွင်းမိကြည့်ရတယ်။နန္ဒရရဲ့ထင်ရှားမှုပေါ်မှာလည်းထိုးထွင်းမိကြည့်ရတယ်။ယုံနဲ့နမသေခါရတရားတို့ရဲ့အမြင့်မပတ်တရဆက်ထင်ရှားမှုပေါ်မှာထိုးထွင်းညာတို့ပြီးတောင်းရဆိုင်ကြီးမှဒုက္ခသစ္စာမှာမေတ္တာသစ္စာတို့ဖြစ်ဘယ်ချင်းကြည့်ကြည့်ဘယ်ချင်းကြည့်ဒီအချုပ်ခန္ဓာဒီအချုပ်ညာအာမတရဇအမြဲတမ်းဖြစ်ပြီးဖြစ်ယမီပြဏိဒုက္ခသစ္စာကြည့်တဲ့ညာကမက္ခသစ္စာဖြစ်ခြေကဖြစ်ပြနေနောက်ကမက္ခိတိုက်ပြီးတော့ကြည့်နေကြည့်နေရင်းနဲ့ပဲဒုက္ခဆုံးညာကရုတ်ထွက်သွားနိုင်တယ်အပြည့်လို့လို့အရှိနဲ့အတိနဲ့ကိုက်နေလို့ဒါကြောင့်လို့အရှိဒုက္ခသစ္စာအတိညာမက္ခသစ္စာတဏ္ဍဥပဒံကံဒီသောချက်ရာဂဒေါသမောဟတွေငြိမ့်နေတဲ့သစ္စာလေးပါပေါ်နေတယ်သစ္စာတရားဆိုတာကသစ္စာထိုင်အောင်ဉာဏ်နဲ့ကြည့်မှာသစ္စာထိုင်အောင်တရားတွေဟောပြရတယ်ဟောတဲ့အတိုင်းပဲခန္ဓာကိုယ်ဉာဏ်နဲ့ကြည့်ရတယ်ဟောတဲ့ပုဂ္ဂိုလ်လည်းသစ္စာထိုင်အောင်ဟောရတယ်နာယူတဲ့ပုဂ္ဂိုလ်သစ္စာထိုင်အောင်နားထောင်နေရတယ်အော်ရုပ်ကိုထောက်ပြောနေငါခန္ဓာကိုယ်ပေါ်နေတာကိုဟောနေပါလားဘုရားရှင်ဆုံးမနေရအော်မြတ်စွာဘုရားကငါတို့ခန္ဓာကိုယ်ထဲမှာရှိတဲ့တရားကိုဟောပြခဲ့တာကိုမှတ်လိုက်တာဗျာ။ဟောပြနေတဲ့ပစ္စည်းပြနေတယ်။ဒီခန္ဓာကိုယ်တစ်ခုလုံးကအမြင့်မြတ်တဲ့တရားစာချုပ်တော်ပစ္စည်းမှုလက္ခဏာတက်ကိုဉာဏ်ထဲမှာရှင်ငနဲ့လင်းငနဲ့ကိုင်းငနဲ့ကိုင်းနဲ့တွေ့မယ်ဆိုဒုက္ခသစ္စာမမေဃသစ္စာတို့ဒုက္ခသစ္စာမမေဃသစ္စာတို့မေဃသစ္စာမနိရောဓသစ္စာတို့ပေါ်သွားတယ်ဒီလောကမှာလူဖြစ်ရကျုံနေတယ်လောဘခိတ္တကဏအလေလာယတုနဲ့တည်းသစ္စာထိုင်သွားပြီဒုက္ခဉာဏ်ဖြစ်သွားပြီဒုက္ခသမုဒိဉာဏ်ဖြစ်သွားပြီဒုက္ခနိရောဓဂามินီပရိပရာဖြစ်သွားပြီဒုက္ခဉာဏ်ဒုက္ခနိရောဓဉာဏ်ဖြစ်သွားပြီခန္ဓာတစ်ခုလုံးပဲချင်းကြီးသည့်ဒုက္ခသစ္စာပဲတွေ့ဘယ်ချင်းကြီးသည့်ဒုက္ခသစ္စာပဲတွေ့ဩဆင်းရဲခြင်းအမှန်တရားလူသူတယောက်ကပြလို့ဆင်းရဲတာတိတာမို့ကိုပိုင်ဉာဏ်ထိုးသွင်းပြီးကြည့်ဒီဇိုင်းမမခက်ခက်ပြီးအကြောင်းများလေးဆိုင်ပြီးကြည့်နေတယ်ပေါ်တိုင်းပေါ်တိုင်းကြည့်နေတယ်ကြည့်တိုင်းကြည့်တိုင်းသိနေတယ်သူတစ်ပါးကပြောပြလို့သိတဲ့အထူးခန္ဓာကိုဉာဏ်နဲ့ထောင်ပြီးတော့စိတ်ကိုဆော့ချခန္ဓာချုပ်တဲ့စိတ်ကိုတက်ကောင်းတဲ့သာလေးနဲ့အကြောင်းများလေးဆိုင်ပြီးကြည့်နေတယ်ဒီဇိုင်းမမခက်ခက်ပြီးအကြောင်းများလေးဆိုင်ပြီးကြည့်တော့အော်ဒုက္ခသစ္စာဆိုတာဒါကိုသူတစ်ပါးကပြောပြလို့သိတာမဟုတ်ဘူးနော်ခန္ဓာကိုညာနဲ့ကြည်လာလေသိလာလေခန္ဓာကိုညာနဲ့ထုတ်ထင်းမကြည်လာလေသိလာလေသိလာလေညာနဲ့မှရှင်ငနဲ့လင်းငနဲ့ကွင်းငနဲ့ကွင်းနဲ့သဘောပေါက်လာသူမှလည်းရင်းဒုက္ခဆုံးညာကယုံထွက်သွားတာပါပဲယုံထွက်တဲ့နေ့သည်လူဖြစ်ရကြုံရတာပဲတကားပိတ်သွားပြီသစ္စာလေးပါပေါ်သွားပြီဒါကြောင့်မလို့ယောဂီတို့မိမိတို့တဏ္ဍာထဲမှာယဟန်ပဲဖြစ်ဖြစ်ဒီပဲဖြစ်မိဒီပုဂ္ဂိုလ်တို့မိမိတဏ္ဍာထဲမှာဒီယုံနဲ့ဓမ္မသင်္ခါရတရားတွေချိန်မှန်မြတ်စွာဖြစ်ပြီးပစ္စည်းဒုက္ခသစ္စာမြင်အောင်ကြိုးစားနိုင်ကြပါစေအမယ်လေးပုံရောက်စေနိုင်သောသမုဒိယသစ္စာပဲမဲ့ကသစ္စာပွားများလို့និရောဓသစ္စာသို့သောမြင့်ညာပုညာနိဗ္ဗာန်ချမ်းသာကိုအမြန်သောသိဉာဏ်တို့ဖြင့်ကောင်းစွာမသွေဆက်ရောက်နိုင်အောင်ကြိုးစားအားထုတ်နိုင်ကြစေကုန်ရာသတည်း ए ကုသိုလ်တရားတွေရင်ဝယ်ပိုင်ပြီးတလောကလုံးကိုမြတ်တာဖြန့်ဝေကြမယ်ချင်းရမ
Yadarava Shandagoze Yejavasi Andaragi Virushi Lengi Chandajavasi Aoyama Yadarava Shandagoze Yejavasi Andaragi Virushi Lengi Chandajavasi Yadarava Shandagoze Nyejavasi Andaragi Nidunshi Lengi Chandajavasi Eya Vodayana Yadarava Shandagoze Nyejavasi Andaragi Virushi Vinyangwa jama javasi Kosei napya Vinyangwa chanda javasi Mjedanya Khandinalo bhūzido śvimyo javāsi Dōmyedāsvam tavāluvān ējañjāvāsi Dōmyedāsvam tavāluvān ñeñjāvāsi Īdo dhūyā Ega do chao yao si do Yeni yaku Ado da miya Miya vaga go Viva seya Yodha rani Uma saukya Ko Viniyadu yajavasi Pingavidi Yadvedadu Osito Udo Mia Nia Mia Uramuja Pagulo Priyadudagandu Oda Adam Yidane Yanadu Ado Yadu Udo Madhyamyaru Vamya Vanda Swapshim Tadu Udo Nya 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 Uramuja Bhagulo Priya Duragandu Oda Adhamyajane Yenodo Ato Yato Udo Madhyamyaru Vamya Vanda Swapshim Tadu Udo Nya Amiya Amiya Yuramuja Bhagulo Riya Duragandu Oda Adhamyajane Yenodo Ato Yato Udo Manamiyaru Vamya Vanda Swapshim Tadu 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 Alo Koi Chama Jin Se Chanda Jeng Uthe Dhamma Khanda Yaya Vinyan Ponyan Mya Nei Bango Lim Yan Do Tinyan Do Tinyan Chi Khanda Nei Japa Si Pura Ode Yan Yan Yom Vui Nei Japa Si